အလုံးမဲမိကလာပါအွန်စီဂိမ်းမင်းရဲ့ Facebook နဲ့ YouTube Channel ਆਂ နေကြိုဆိုလိုက်ပါရယ်ဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတွေကိုမ낵ကမှထွက်ရှိထားတဲ့ Green Pass ဆိုတဲ့ Event လေးအကြောင်းကိုရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့ဒီ Event လေးတွေမှာအရန်ဥမလွယ်ကူတဲ့ Mission တွေကိုဆော့ပြီးတော့တကယ်ချင်းတို့ရဲ့အနေနဲ့ဝစ်ဆောင်တစ်ထဲနဲ့ crystal အခု45ခုကိုရရှိမှာပဲဖြစ်ပါတယ်။ဒါပေမဲ့တကယ်ချင်းတို့တီးကြတဲ့အတိုင်းမှာပဲ green pass ဆိုတဲ့ event ကတော့ uc သုံးပေးရတာပဲဖြစ်ပါတယ်။တခါကောင်းတာကဘာလဲဆိုရင်တကယ်ချင်းတို့တောင်းလိုက်တဲ့ uc ကချက်ချင်းပြန်ရရှိတာပဲဖြစ်ပါတယ်။ဒီ video မှာတော့ green pass <laughs> ဆိုတဲ့ event လေးနဲ့ပတ်သက်လို့ယဉ်တွရှင့်ရှင်းပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မို့လို့ video လေးကိုအသာဆုံးကြည့်ပေးဖို့ကျွန်တော်အနေနဲ့အကြံပြုလိုက်ပါတယ်။ပထမဦးဆုံးအနေနဲ့ green pass ဆိုတဲ့ event လေးတွေကိုဝင်ပေးပါ။ event တွေကိုရောက်ပြီဆိုရင်ဒါမျိုးတွေ့မြင်ရမှာပဲဖြစ်ပါတယ်။ဒီ event ရဲ့အခြေခံကိုကြည့်မယ်ဆိုရင်တော့လေးလား20တစ်ရက်ကနေပြီးနဲ၅လ4ရက်နေ ठी သွားမှာပဲဖြစ်ပါတယ်။ မှာအချိန်နှစ်ပတ်လောက်ရရှိမှာဖြစ်ပါတယ်။တကယ်ကျင်းတို့တွေအနေနဲ့အချိန်နှစ်ပတ်တော့အတွင်းမှာအရန်ဥမှာလွတ်လွတ်ကူမရှင်လေးတွေကိုစော့ပြီးတော့ဒီရဲ့နောက်ဆုံးအကွက်ကိုဝယ်ပေးရမှာဖြစ်ပါတယ်။ဒီနေရာမှာတကယ်ကျင်းတို့သတိထားရမှာတစ်ခုကတော့ဘာလဲဆိုရင်ပထမအကွက်ကိုမဝယ်ဘဲနဲ့နောက်ဆုံးအကွက်ကိုဝယ်ပေးရမှာဖြစ်ပါတယ်။နောက်ဆုံးအကွက်ကိုဝယ်ဖို့ဆိုရင် UC 900เยဒီရဲ့ .900 เยကိုတုံးပေးရမှာဖြစ်ပါတယ်။တကယ်ကျင်းတို့တွေအနေနဲ့ UC 900เย .900 เยတုံးလိုက်တယ်ဆိုရင် UC 900เยဒီရဲ့ဝစ်ဆုံးเยခရစ်စတယ်45ခုရဲ့လုံအောင်အပိုင်ရရှိမှာဖြစ်ပါတယ်။တကယ်ကျင်းကျင်းတို့တွေအနေနဲ့ဒီရဲ့.ကိုဘယ်ရ simulate ဆိုရင်ဒီနေရာမှာ machine ဆိုပြီးဖော်ပြပြီးထားတာရှိပါတယ်ဒီနေရာမှာတကယ်ဂျင်းတို့တွေအနေနဲ့ machine လေးတွေကိုစော့ပြီးရမှာဖြစ်ပါတယ်ကျွန်တော်ကတော့ machine ၄၅ခုစော့ပြီးွားပြီးဖြစ်တဲ့အတွက်ကြောင့်မို့လို့နေရာအပြောင်းလဲနည်းနည်းပပဖြစ်နေတာပဲဖြစ်ပါတယ်တကယ်ဂျင်းတို့တွေအနေနဲ့ machine တွေကိုမစောင်းရသေးဘူးဆိုရင်တော့အစင်လိုင်းပေါ်မှာပဲဖြစ်ပါတယ်ဒါပေမဲ့ machine အလုံးအားတော့တူတွေ့ဖြစ်ပါတယ်ကျွန်တော်ကတော့ကျွန်တော်မှာပေါ်နေတဲ့ပုံစံလေးတိုင်းဟုတ်ပဲအပေါ်၌ပဲစပြီးပြော်ပြပြီးသွားမှာဖြစ်ပါတယ်ပထမဆုံးတစ်ခုကတော့တကယ်ဂျင်းတို့တွေအနေနဲ့ classin မှာဖြစ်ဖြစ်အခင်းမှာဖြစ်ဖြစ် enemy ကို damage 900ပေးတယ်ဆိုရင်တော့ DP point 25နဲ့5 point ကိုရရှိမှာပဲဖြစ်ပါတယ် ဒီရက်တစ်ခုကတော့တကယ်ချင်းတို့တွေအနေနဲ့အနမီကို classin မှာဖြစ်ဖြစ်အခင်းမှာဖြစ်ဖြစ်အနမီကို damage တက်ရပေးတဲ့ဆိုရင်တော့ဒီရဲ့ point 0.9 point ကိုရရှိมาပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့တကယ်ချင်းတို့တွေအနေနဲ့အနမီတခံကိုတတ်ရတဲ့ဆိုရင်တော့ဒီရဲ့ point 0.2ကိုရရှိมาပဲဖြစ်ပါတယ် နောက်ထပ်တစ်ခုမှာတော့တကင္းကျင်းတို့ရဲ့အနီးနဲ့ classic mode ကိုတကင္းကျင်းနဲ့တတူတပွဲဆော့ရဆိုရင်တော့ဒီရဲ့ point 0.2ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တကင္းကျင်းတို့ရဲ့အနီးနဲ့ classic ဖြစ်ဖြစ် ark ဖြစ်ဖြစ်တပွဲဆော့ရဆိုရင်တော့ဒီရဲ့ point 0.7အပွင္ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တကင္းကျင်းတို့ရဲ့အနီးနဲ့ gain နဲ့မှမိနစ်30အချိန်ပေးရဆိုရင်တော့ဒီရဲ့ point 0.7အပွင္ကိုရရှိမှာပဲဖြစ်ပါတယ် နောက်ထပ်တစ်ခုမှာတော့တကင္းကျင်းလို့ရတဲ့အနေနဲ့ဂိမ်းထဲကို log in တ <foreign> ရက်ဝင်နေဆိုရင်တော့0.15 point ကိုရရှိမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုမှာတော့တကင္းကျင်းလို့ရတဲ့အနေနဲ့ classin မဖြစ်ဖြစ်အခေမဖြစ်ဖြစ် enemy ကို damage 2000ပေးတဲ့ဆိုရင်တော့0.60 point ကိုရရှိမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုမှာတော့တကင္းကျင်းလို့ရတဲ့အနေနဲ့ classin မဟုတ်ဘဲ enemy account 20ကိုတက်တဲ့ဆိုရင်တော့0.60 point ကိုရရှိမှာပဲဖြစ်ပါတယ်။ နောက်ထပ်တစ်ခုမှာတော့တကင္ကျင်းတို့ရဲ့အနီးနဲ့ classin မုံမှာ enemy ၅ကောင်သတ်ရဆိုရင်တော့ دي เอ point 30ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တကင္ကျင်းတို့ရဲ့အနီးနဲ့ classin မှာဖြစ်ဖြစ်အားခင်းမှာဖြစ်ဖြစ်ပွဲ၂0ဆောရဆိုရင်တော့ دي เอ point 50ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တကင္ကျင်းတို့ရဲ့အနီးနဲ့ classin မှာဖြစ်ဖြစ်အားခင်းမှာဖြစ်ဖြစ်၅ပွဲဆောရဆိုရင်တော့ دي เอ point 25နဲ့5 point ကိုရရှိမှာပဲဖြစ်ပါတယ်နောက်ထပ်တစ်ခုမှာတော့တကင္ကျင်းတို့ရဲ့အနီးနဲ့ gain နဲ့မှမနစ်900အချိန်ပေးရဆိုရင်တော့ دي เอ point 50ကိုရရှိမှာပဲဖြစ်ပါတယ် နောက်ထပ်တစ်ခါမှတော့တကင္းင္းသူတို့အိနိးနဲ့ဂိင္ထဲမမနိတတယ္အခြင္ပေးတဲ့ဆိုင္တော့ဒီရဲပွင္20နဲ့5ပွင္ကိုရရှိမလာပဲဖြစ်ပါလာ။နောက်ထပ်တစ်ခါမှတော့တကင္းင္းသူတို့အိနိးနဲ့ဂိင္ထဲကိုឡအင္30ရဲဝင္နေဆိုင္တော့ဒီရဲပွင္50ကိုရရှိမလာပဲဖြစ်ပါလာ။အောက်ဆုံးတစ်ခါမှတော့တကင္းင္းသူတို့အိနိးနဲ့ဂိင္ထဲကိုឡအင္3ရဲဝင္နေဆိုင္တော့ဒီရဲပွင္20နဲ့5ပွင္ကိုရရှိမလာပဲဖြစ်ပါလာ။ဒီနေရာမှာတကင္းင္းသူတို့အိနိးနဲ့မစ္ရှင်အားလုံးကိုဆော့ပြီးသွားပြီးဆိုင္တော့ UC 900 လေးကိုတန်တာပဲဖြစ်ပါတယ်။မလိုလဲဆိုတော့ကိုယ်တောင်းလိုက်တဲ့ UC လည်းချက်ချင်းပြန်ရရှိတာပဲဖြစ်ပါတယ်။ပြီးဝိုင်းရင်ဝယ်ဆုံးတစ်ထည့်ရေဒီရစ်စတယ်၄၅ခုလောက်ရရှိလာဖြစ်တဲ့အတွက်ကြောင့်မလို့တော်တော်လေးကိုတန်တာပဲဖြစ်ပါတယ်။ခရစ်စတယ်တစ်ခုရေးဈေးကိုကြည့်မယ်ဆိုရင် UC 20တောင်းဈာတာပဲဖြစ်ပါတယ်။ခရစ်စတယ်၄၅ခုတောင်းရရှိလာဖြစ်တဲ့အတွက်ကြောင့်မလို့တော်တော်လေးကိုမိုက်တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီ event နဲ့ပတ်သက်ပြီးကြိုက်မကြိုက်ဆိုတဲ့တငယ်ချင်းတို့ရဲ့အမြင်တွေကိုလဲ comment အောက်မှာပြောပြပြီးတွေ့လို့ရပါတယ်။ဟုတ်ကဲ့ပါအောင်စီ gaming မှာ PUBG နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပြသပေးသွားမှာဖြစ်ပါတယ်။တငယ်ချင်းတို့တွေအနေနဲ့ subscribe မလုပ်ရသေးဘူးဆိုရင် အစြိုင်လီနေအပြေးကလေးလိုရပါတယ်ဒီဗီဒီယိုလေးမှာတော့ဒီလောက်ပါပဲဗီဒီယိုလေးကိုစောင့်အောင်ကြည့်ပေးတဲ့အတွက်တငငယ်ချင်းတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်